奶奶了，不好意思。400元咯。完了吧？卖完了吧？别弄。卖完吗？那一天了，那天第一天了。我就说的，我就说的，你说的，不会吧？没得人进。哎，没得人进啊！不找个路嘛，他都灭了。我就说的。这张我拍不了了哇！我这一块捏出来，捏出来，两块一下，两块一下，两块，两块捏出来，两块。我不，我不捏，你来，我看看，没看见我肌肉没有？好了，好了，好吧。哎，等等一下呗。好呀，等等一下。没压着我们二哥。哎，可以，可以。来来来，来来来。好吧，那就玩好吧，那就现在不要再过来了。你干嘛？你干嘛？别拿人家的过来，别拿人家没有那个，阿弟都要了，别拿。不要不要不要！你看嘛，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 你OK 吧，没个老板，你也背拢没呀？有，都得过老板来过呀。对吧？你在这里没？啊，南汽在过呀，那个没记住。你看，当时完全没到嘛呗，这钱没进到嘛。OK， 大家让你进来 ，bro， 把这关完了。我都没有。哎，老板，我来了，过了，我也记住了。哪里？没有，没到过厂里面，哪有这么硬的？没玩好呢？没读完好吧？没读完好吧？哎呀，你到了，你这里到了人了？人家这里到噻？先把车到那么久的？施工到了。到了，俺出去跑呗。施工到了。哟，这不能不要，不要，不要，不够了啊！面不要嘞，面三斤，那鸡嘞，面三斤，要地锅的鸡，大锅红的，老板嘞，对。三锅的鸡呀！三锅的鸡，老锅了，三锅的鸡。啊，够够了，哎，啊，没事，阿伯。来，兄弟。OK， 为了吉利的知道干活的了。辛苦了。OK， 把这辆司令到司令库到那边来。知道了。司令库里。这没应该我叫的，没让我叫。哎，还没。好点不呢？厉害。嗯，人家讲起来，俺不忘点是。但是人家司令到青岛，别的路啊，别话嘞，就那么跑路啊。不然都收哪来个？那国贸的。那恁阿婆比较那么。国贸的。跟咱心里的工资帮个那，跟咱心里面。你那边哪个？跟咱那边老面了。哎，是吧？高比例。哇。那企业都千万的，真牛气呗！那江西啊，可能会不会来气吧？刘刘玉。哎，哪来不要个？那就你不会的，企业是的。要你面面。我打吧，我看一下。好好的。不知道，北京老麻烦，国内留点过，国内没有呢。好的，是六百的，阿五百的嘛。北京刚来，国内不比西来了呢。江西、淮安的，不要来，不要来。
ချင်းခွင်းနေအများကြီးနေတိုင်းပဲဘေးကြီးတောင်းတဲ့ခွေပို့ပြီးစီကျွန်တော်တော့မနေညရနေနားတယ်ကွာနေနားရင်တော့ဝင်းနေမောမနဲ့အောင်နေကြည့်ရတယ်ကွာဟိုဘွဲသားပါရတက်တဲ့ချိန်ကျတော့ကျွန်တော်ဘေးကြီးကမြုံမလုံးလို့မရတော့အဲ့လိုဘယ်ကြလဲဟမ်အားပါလဲဆော်တယ်နော်ဟုတ်ကဲ့ဘယ်လိုလဲမဟုတ်ဘူးအဲ့ဒီကွာနေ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 န
်ပေါ်ကပေါ်မရှိဘူးလို့အောက်ကလိုချင်ရမယ်လို့ဆက်ခေါ်ဘူးလို့ပြောမှလည်းကိုယ်ကလည်းမလုပ်ပါဘူးနိုင်တယ်အမမရသေးပါနဲ့ဒါကိုယ်ကလည်းမလုပ်ရဘူးဟုတ်တယ်ကားလိုက်ပါကိုယ်ကတော့ချက်ကြည့်အေးပြောတယ်အမလည်းမသိဘူးအေးတော့ရှင်းလို့ခက်တော့ဘူး။ရပြီနော်။ဘုလို့ရပြီနော်။ဘာလို့နင်တော့39တဲ့။အဲ့တော့ဘာလဲ။မလာကြရင်ကျမဆော့။ဆက်ပြန်တော့ပြော။အေးရရဟုတ်တယ်လို့အဲကျွန်တော်ရပြီလိုင်းရရှင်းနေအားပြလို့ရပြီနော်။600မင်းလာပါเดี๋ยวไม่กลัวหรอกครับพี่ยีกันครับฮัลโหลก็ซาไปปอกเลยนายมาไม่ยอมไม่ยอมเลยกูเนาะไม่ยอมเลยครับก็เลยไปยีกันตะนี้ไปแล้วครับเออไม่ยอมเลยกูเนาะก็ไม่ปอกไม่ปอกมาซะป่ะเนาะกูจะมาปอกมาเออลาเนี่ยป่วยวุ้ยဆော့ပါတော့လို့ဆက်ဆက်သေးရေးရောဆက်ဆက်ရရပြီရပြီရလွင်ဖို့ကြီးကြီးနဲ့လူတွေစောင့်နေပြီဆော့ပါတော့လို့ဟုတ်တယ်ဗျာသူတို့ဘေးကြီးကတော့လုံနေရမယ်နော်ဟုတ်ပါရဲ့ဆော့ပါပါဒီကလောတဲ့ထဲပါပဲနော်ဟုတ်တယ်ဗျာတော့ဘယ်လိုလဲနေရှင်ဘလို့နဲ့မလို့ဘူးဗျာဘေးရငါ့ဟုတ်ပါဘူးဒီလိုရေးဆက်ဘေးလိုက်ခါထွက်သွားတယ်ဒီလိုက်ခင်ဘာအမခရစ်စီမဟုတ်ဘူးဘယ်လိုလဲရင်းတော့ငါရင်းတော့အော်ဟုတ်မယ်လေရင်းတော့မင်းစလိတ်မတော့ပါနဲ့တဲ့မင်းကလည်းပြောရင်နားမပြရတော့နေရှင်ညာရတယ်ဒီမှာဘူးဒီအနာကြီးနေရဘူးမှုအောင်မလို့လူရချက်အင်းဒီနားမှာအလိပ်ပါသွားတာတော့နေလို့ပြောပြပါဘူးဟုတ်ပါဘူးဒါပဲနော်အေးအဲ့အဲ့ကြီးဝတ်တဲ့လူတွေနူပါပဲအဲ့ကြီးဝတ်တဲ့လူတွေနူပါပဲငါပြောမှာကျလားမောင်တူမောင်တူတို့မိသားစုတို့အဲ့ကြီးဝင်နူပါပဲအဲ့ဖုန်းနေအဲ့ဖုန်းနေမှာအစ်စ်တွေပါအဲ့ဖုန်းနေသေးကြီးမှာဘယ်တော့ပြန်လုပ်ပြပါဦးကျန်တော့ဖုန်းတင်ရပါပြီနော်တကယ်ချင်းနဲ့မင်းရပြီမရသေးဘူးဗျာအောင်မြတ်ကလေးကြွလုံးနဲ့ကြောက်မင်းပါဘုရားဘုရားသားမင်းဖေးဟောမင်းဖေးလည်းမရသေးဘူးဘုရားတို့ကလည်းထားရပါလေဟာဟာကိုရမျိုးစုလို့လေနော်ရေတော့ရေတော့လောက်တာအတူတည်တယ်အကိုတည်တယ်ရေတော့လောက်တာအကိုတည်တယ်အကိုတည်ဆုံးငါတည်တယ်ဘလို့ဥဆုံးမကျွန်တော်မင်းလို့မလို့သူငါတည်တယ်လို့ငါတည်တယ်ဘောဒီလိုလဲဘောဘောဒီလိုလဲဘောဒီလိုလဲဒီမှာသူများကြည့်နေလို့လိုက်ကိုဟာတက်ကြည့်ပြောအားကြောက်ပါဘာတူဝမ်းအောင်ပါနော်ဝမ်းအောင်နော်ရတိဦးကအရန်ဖူတဲ့ခိုင်မှာရောဘောနေရအဲ့နာမဖမ်းတော့6ရက်တော့6ရက်နောက်ဆုံးနော်ချိုးချိုးကြီးဒီနေ့နောက်ဆုံးဒီနေ့နောက်ဆုံးပြန်လာပါဒီကလားတော့နောက်ဆုံးပြန်နောက်ဆုံးစာမေးချိန်မှာဝမ်းအော်ပါပဲမနော်ကဲဒီကြောင်ဝမ်းအော်ပါခင်ဗျာနော်ဒီကရိုးနေထိုးရစ်လားကရိုးလေးနေထိုးရစ်ဒီကြောင်စုံငါပါဘာပါစုံရောက်တာဟေးဝမ်းအော်ပါနာနာနာ2ဝမ်းပါမတူဝမ်းပါအဲ့တောက်ကြံလေအချင်းလုံးကိုဆက်ကြပေးတာအတူဘိုးအတူဘိုးအချင်းလုံးကိုဆက်ကြပေးတာကွင်းနံဆက်ရမှာပါဘောမှာပါလေးလွတ်လေလွတ်လေဝမ်းတူစားပဲချိန်ပါတို့နေအောင်နေလို့နေအောင်ပထမပွဲပထမလို့ရှုံးသွားပါပဲနော်ဟုတ်တယ်အဲ့ဒါနေလို့နေတူဝမ်းမှာစားပဲချိန်ပါ
မောင်ကြီးရခွဲတဲ့မေသူကဟောက်ကတို့ရေဆိုသိရကိုကြီးကဘာလို့သမီးရောက်ဆုံးကနှုတ်ပါပြီအားလေးစက်ပဲဟုတ်ချစ်တယ်3 1မှာ3 1ဖြစ်သွားပြီပါနော်အရှင်ရဲ့ဘရော့ကြီးတလောင်းတော့ပြေးလာခဲ့ရဘာဘရော့လဲဘာဘရော့လဲ1 3ပါရနော်စားပဲချိန်ပါဘာဘရော့လဲကိုကြီးလည်းအောက်နေထိုးနေအဲ့ဝါလည်းအောက်နေထိုးနေအဲ့ဝါလည်းအဲ့ဝါလည်းအောက်နေထိုးနေအဲ့ဝါအာချစ်ချောင်းအေး2 3ပါအဲ့တော့ဘယ်တော့ကဲမင်းနော်ဘာလဲဘာလဲကရောတော့ပိုင်းချောကတော့တွေ့ဝါလည်းကောင်မျိုးဖန်နေကြတယ်အေးဒီပြီးရဘရို3 2ပါကြိုက်3 2ပါကျွန်တော်လေးတင်ပြီးပါအဲ့ကိုမရဘူးကွန်မတီပဲကိုအားကြီးလိုက်ချိန်ပြီးတော့မကြီးဘူးကျေဦးနေဝင်တော့ဘာမှမဖြစ်လို့နိုင်နေရဲ့ဒါတော့ပါလို့တော့4 2ပါ4 2ဖြစ်သွားပြီနော်အကြီးကအရှင်ပြေးလားမသိပါဘူးနော်ဟုတ်ကဲ့ပါကိုဟိမ့်မိတ်ထိုင်အေးဘာလို့မလဲဘာလို့ဘူစားပစ်ချိန်မောအာပေးကြီးတယ်အာပေးကြီးရပါမယ်လင်းနဲ့အခုပုံဝဲကိုနော်ဒီကလင်းအောင်လဲပုံကြီးကိုမီးရှို့မှရအောင်မယ်အချိန်နဲ့ငိုအားမှာဝင်အစင်ပြဲလာမသိပါနော်ကြည့်ရအောင်ဟယ်လိုဟယ်လိုโฟร์ทูอ่ะไอ้ใบคันนี่มีเนชั่นบล็อกป่ะเราพ้นเนมาเราเราจี้อ่ะเราลิงก์ก้าวเลยเนาะกูพ้นอ่ะผิดอ่ะผิดเลยเออชงอ่ะเลยโหกูคนไปไม่ค่อยได้กูว่าต้องหมดอ่ะไปเลยๆๆไอ้บอยไม่ค่อยได้ดิตัวนี้ไฟคูอ่ะโหโหเนี่ยๆไฟเนี่ยไฟดูจบไปအဲ့လိုဟိုတို့တော့တကယ်ကြားသိသွား။ဟုတ်ကြည့်လိုက်နော်။လင်းများနေရောလျှောက်ပြပါမယ်။ဟေးပြောနေပြောနေလားပြောနေလား။အဲသူလည်းပြောတော့ကြောက်တယ်လို့လား။သူလည်းပြောတော့ကြောက်တယ်မကန်ရဲဘူး။အဲ့တော့ငါမောဘာစီဘူးပါ။နိုင်ကြတာမဟုတ်ဘူးနော်။ဘာလို့ရဲဘူး။ရဲဘူး။ဒီနေ့ခါမှာဖုန်းเนี่ยအရင်ပူလို့ပြန်တော့နိုင်ရချာတော့ပြီကွာဒီကလည်းအဲ့မြင်တယ်မြင်တော့ပြန်ပြီကျွေးမလားမကျွေးပါဘူးမကျွေးပါဘူးမနာဖုန်းကိုကြည့်လို့ရတယ်ကျွန်တော်ဖုန်းကကြည့်တောင်းနေရမယ်နော်ဒါဒီကနေ့ဘယ်လိုလဲပေါ်ပဲကိုလက်ကြည့်ပေါ်ပဲကိုလက်ကြည့်ကြောက်တယ်မဟုတ်ဘူးဘယ်လိုလဲဟဲ့လာသူပိုင်တယ်ချောက်တယ်မပိုင်သေးနဲ့သူပိုင်ပိုင်သေးတယ်မြင်လာတော့ပေါ်တယ်အဲဒီတူတာနဲ့ဘောစီနားပါပါလေအဲ့မှာကျေးဇူးပါငါကိုကြောက်တော့ပါအလွင်နဲ့လို့အလွင်လို့ရမလားဘာပြုတ်ပြင်အခုလို့ပရိပြားဘောအလွင်ရမှာမဟုတ်ဘူးဖြစ်ပါလားတော့ပုံမင်းကြီးဘုံပါပါမင်းကြီးရောအဲ့ဒီပဲမရဘူးမိုင်းဘယ်လာပဲကြည့်ဘာလို့ပဲဒီလိုကြောက်ပြရမလားမင်းကဘာလို့ပဲဒါပေမဲ့သူဆရာတော်ဘုရားတမှုတော်လားမရဘူးကောင်းနေကြည့်လို့ပြောတာပဲ။ဘာလို့လဲ။ပြည်ပြည်ကျေးဇူးပါဘာ။ဟာလည်းတင်ရဦးရောပဲ။ဟာလည်းတင်ရဦးရောပဲ။အားရရောပဲ။ကျေးဇူးမအောင်မှာပြောတယ်။ဟောဒီထိနာဘောဒီ။ဘေးဘေးဒီဘက်ကနေကတော့တော့မယ်။နေနိုင်ဒီဘက်ကတော့မနိုင်ပါဘူးဖြစ်နေတယ်။ဟောဒီလေးကပဲ။အဲ့ဒီကစားတဲ့ဆက်ကလေးကဟာ။ဟဲ့အော်ဒီ။ကောင်းပါနော်။72ပါ72ဖြစ်သွားပြီနော်အပေါ်ကြီးလေးရတော့တိတ်အဲ့ဒီဖြစ်မှလဲဆိုတော့ဖောက်ကြည့်ကြမယ်နော်72ပါငါကိုဝတ်ထည့်တယ်ပြောအပ်ပြီဟုတ်လာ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 ဟယ်လိုရီယာ27မှာ27မှာမင်းအတိုင်းမင်းမရဘူးအဲ့အားလုံးကဘလော့တယ်ပြောတယ်ဒီကအားတစ်ပတ်မင်းအားတစ်ပတ်ဖြစ်မှာครับนี่ก็ไล่ก่อนมั้ยแล้วก็อาจจะมีเนี่ยเยอะ7 2ป่ะเนาะเนี่ยดีกว่าเราไม่เหลืออยู่อ่ะเนาะดีกว่าเนชั่นเนี่ยบรอกอ่ะเดี๋ยวก็นอกเว้ยพาสคุณน้าเมียญีดิรู้ขอเราหมดกันเอ้ยญีดิเอ้ยไม่มีเมียหรอไปตัวอ่ะไอ้2ป่ะเนาะผิดตัวไปเนาะ
အဲ့ဒါမဲ့နားလည်းမသိဘူး။ဟာဘောကြီးရဲ့လိုက်တွေ့ရပါဘောကြီးရလဲ။ငါဘာလဲမသိဘူး။ဘောကြီးကပဲလုံးနေတာ။ဟုတ်ကဲ့ပါ။ဖဲပဲဘောကြီးဖဲပဲဘောကြီးဖဲပဲ။ဖဲပဲဖဲပဲ။နေပြီလား။လည်းရောအရှင်းတော်လားမသိဘူးခိုင်းပါနဲ့နော်။ဟာကျိုးသွားတာတွေရတယ်။မတင့်တင့်ဘူးနော်။ဟုတ်ပါတယ်ကွာ။နောက်တစ်ဝက်ပါစားရနော်။အဲ့38ပါ28ပါရလာ8ပါဗျာဘုရားဘုရားဘုရားအမေနော်ဟယ်လိုအားလုံးဟောဝင်နေနေလာဟယ်လိုလမ်းထိုင်ပါအားလုံးအားလုံးလမ်းထိုင်ပါအဲ့ဒါကျိမ်းမှာ83ပါကနော်ထိတ်တဲ့တည်းကြီးနေတာပဲအဲ့ဒါမှာအဲ့တော့လိုက်ပြီးဖွင့်ကြည့်လိုက်လေ83ပါကနော်တက်စီတက်စီရဝါပူဝါဒီရောဘာလို့ဓာတ်ပူဓာတ်ပူဓာတ်ပူတောင်းလိုက်တာကွာကလာ2 28ပါတက်တက်တက်ထားလို့မြင်လိုက်ကြည့်လို့အပတံပြုံးတော့မိတာဟေးဟယ်လိုဟောရစေစေစေဟုတ်တယ်ပြောက်ကွာကလာပြုံးဝင်ကြည့်တာဆက်ပြီးဆားပဲချိန်ပါအေးပြပါဟုတ်တယ်ဒီအေးဒီအေးဒီအေးဒီပြပါလေဘရော့ပါလို့ခင်ကြည့်လိုက်နော်ဆက်ပြီးဘာလို့မပြောက်ဟေးကွတီ92ပါကစားပြီဗျာနော်စားပြီကကြောက်ဆက်ရောရောအနာရဲ့စားပြီကတော့လောက65ပြီပြင်းပြန်လောနေဗျာဘယ်နေလဲအရာသာဘာဘယ်ဒီဝေးဒီလုံးဝမဆိုးတော့ဆွဲတယ်ဟာကြည့်လားကြည့်လားကာလာကာလာအော်ကောပါ29ပါ29ပါဟယ်လိုဟယ်လိုရပါမနိုင်လို့မရနိုင်လို့မရဘူးကာလုံးမရဘူးတော်ပါမရှိဘူးဝတ်တူလူပဲရေခဲနဲ့စုတ်ပြီးတော့ကတ်ထားတာရှိတယ်။ဟာ။သာဖို့လာလိုက်ပြီ။ရေခဲ။သာပြည့်သာပြည့်သာပြည့်ဆိုဆုံး။ဟော92ပါ။ဟယ်လို9ခန်းပါဗျာ။တော့ဆိုင်။နေဟိုကက်ဆီနိုကားပေးထားလား။ဟုတ်။ဘယ်နဲ့ပဲလောက်လား။80 900ရ။ဟုတ်တယ်80 900လက်တူပါလက်တူပါလက်တွဲဖြစ်သွားပြီနော်ငါချိန်မှထားခဲ့ဘရောတလုံးမှုသွားပြန်ပြီငါတို့ဇီကုန်ခိုင်းလိုက်လို့ကြိုင်ပါပါဟိုမှာဒီနေ့လည်းပိတ်နေပြီဟုတ်ပါအောင်လေးလည်းမဟုတ်ဘူးနော်အားထင်းပါနော်အားထင်းနဲ့ဖေးတာလေးပါပြီးရေဒီကိုင်ပါပိုက်ဒီပါဒီဘွဲကလည်းကိုအကြိုက်ဘွဲမောင်းနေတာအဲ့တော့တော့ဖက်ဆုံးတူဖို့ခေါ်လိုက်မှလာကြတယ်ဒီလိုပါသားကြီးကဘာလဲ။သားကြီးကလည်းဘုံလေးခေါ်တာဘုံလို့တော့ကန်။ဒီညမရှိဖြစ်လို့။ဟုတ်ပါမယ်။အဲ့ဒါဒီညမြေပြမဆုံလမ်းအောင်ပြန်ပြီးတော့နေပါ။ဟုတ်ပါတယ်ခင်ဗျာ။ဖိုင်မြ5မိနစ်ပါဗျာ။ဟုတ်တယ်။တက်ကဲတက်ကဲ။မာကလည်းဒီလိုပဲ။ဘောလို့တော့ပရောတက်ပြီ။ဘယ်ပြည်သေးကိုလမ်းမကြည့်ဘူး။လမ်းမလို့နဲ့ပြန်ထုတ်လို့။အမှန်ပါလား။နာဝမယ်။ဟုတ်ပါပါ။အမှန်ကြီးရပါလား။နာဝလို့မရဘူး။နာဝဘာလဲ။ညောင်းပြီးတော့ဆိုတော့နာမကြီးအောင်ပြောပါဦး။နောက်ကလည်းလက်ဒီလက်ဒီ။အော်လေရောက်တယ်ရောက်တယ်။ဟုတ်ကဲ့။ဟိုမှာမဟုတ်ဘူး။လက်ကျဲပါဗျာ။ဟုတ်ကဲ့။လက်ဒူးလို့လက်ဒူးဒီဘက်ကဆယ်တော်မှတမတ်နာမပဲကြီး။လက်ဒူးပါဗျာနော်။ဒီရော။ဒီရော။ငါရဲ့ဆယ်မ။ဘာလို့ပါလဲ။ခဏလေးတော့အမကဆယ်မရောက်ဘူး။ဟမ်။ဟေးဟေးဒီချဲလို့啊加油啊辛苦了啊你看我来给你看看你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 ကြည့်နေတယ်ကြည့်တယ်နံပါတ်6တင်းနေနံပါတ်6ကံပဲ11 2ပါနော်17မှတ်နံပါတ်ပါနံပါတ်လုံးပြအရက်တော့မင်းတို့ပြဟုတ်ဟာလာအေးအဲ့လိုပြောတာဒါကောင်းနေပါလေအစ်စ်ကြီးအစ်စ်ကြီးဖားလိုက်တာကွာကျွဲတူပါကျွဲတူဖြစ်သွားရင်နော်မှတ်ခဲနေပါချင်းနိုင်ပါတော့နေရာသုံးသုံးပွဲလေးဟဲ့ဂျိတ်တူတွဲပါဟုတ်ကဲ့ပါနော်ဟဲ့
ဟုတ်တယ်လို့ဒါပွဲကတော့အနိုင်ဆုံးတော့အများကြီးနော်အနိုင်ရောက်ရင်ရှုပ်လိုက်ရင်လည်းမရှိဘူး3 တွဲပါ3တွဲပါ3တွဲပါပဲနော်ပွဲတော့ကြိုက်လို့ဆက်ထားကြတာဗျနှစ်ပတ်လုံးနော်နှစ်ပွဲအောင်ဘာသာတစ်ပွဲဘရုံးနဲ့တစ်ပွဲဟုတ်ဟောတွဲပါဟောတွဲပါနော်အော်လိုလိုခေါ်ပါဘာဖြစ်မင်္ဂလာပါရှင်မယဟုတ်လေဟုတ်ပါလားဟောတွဲပါတယ်နော်ဒီမြောက်ထိုင်ပါလားမင်းကဟိုပေါင်းလေးဒီမှာ6လောက်ချတိုင်းလေသူရဲ့6လောက်ချတိုင်းလေမြက်ဒီမှာပုံပုံလိုက်တင်တာပူချစ်တောင်းနေတာဟောပြီးရနေမှာတည်ရအောင်အမှားပေါ်လာဟုတ်လေအများနဲ့ညပူလာပြီကွာမင်းကိုချင်းစာအောင်ဟောနေကိုအဲ့ဒါဆက်လိုက်ရအောင်ပါအဲ့ဒါပါတယ်ရအောင်ဟုတ်ရောဟာရောဒီကမပြောတော့အေးပါဟောမှာတော့မင်းသားကြီးစားပြီးတော့တော့ပေါက်သွားခဲ့ပြီအမဟုတ်ဟုတ်ခိုးပါဟုတ်ခိုးပါအဲ့လောက်ကြီးပြန်ကွာကြောက်ချင်ဟုတ်ပါလားခွေးကလည်းဆက်ပါဘယ်ရင်ကျမပြောပါအာမင်းကကိုမင်းသားကြီးစားပြီးတော့ကြောင်းလို့ဟေးပြန်ကြရအောင်ဟာတော့ဘာလို့ဖိုးဟုတ်ပါနော်ဟုတ်ဟုတ်ပါဗျာမဖိုးဟုတ်ပါဟုတ်ရတယ်ဟုတ်တယ်ဟုတ်တယ်ကိုဖေးစီကြီးဝေးသွားတယ်ဟုတ်ဖိုးပါအရှင်မကောင်းပါရှင်ရှင်တစ်ခါရှင်တစ်ခါရှင်ဟေးဟုတ်တယ်အရှင်ကေသရာကြီးဦးနဲ့ဟုတ်တယ်လိုက်တာကောင်းဟုတ်ဟုတ်ပါဟုတ်ဟုတ်ပါဟုတ်ဟုတ်ပါနော်ကျောက်ဘောဆက်ပြီးတော့လဲသူတတ်တော့လဲသူဘရတ်တတ်တော့လဲဟုတ်ဟုတ်ပါဟုတ်တော့ပါဒီနေ့ကြာမိသားစုသိစားပြန်ဟုတ်ဟုတ်ဖို့ပါဟုတ်ဖို့ပါဟောနေဝိတ်ဟောနေလိုက်ဟောနေဝိတ်တန်သူမွေးလို့မရဘူးလေ။မွေးလို့မရဘူးအစစ်ဆုံး။တန်သူမွေးလို့မရဘူး။ဟုတ်ပါ။ဟုတ်ပါ။ဖုန်းခေါ်ပါရနော်။နားကြည့်ကရုံးလေးပြေးထုတ်လိုက်ကြည့်ရအောင်။ဟုတ်ပါ။အေးစေးဝါ။ဟုတ်တယ်ဟုတ်တယ်တော်နေပါဟုတ်ဟုတ်ပါဟုတ်ဖို့ပါဟုတ်ရေကားပါဟုတ်တယ်ကိုစီသူရေနော်ဟုတ်ပြီတော့နော်ဆက်ပဲလို့ငေးရမင်းလားရွှေမင်းကအရမ်းပါကိုစုပ်ငေးရမလားဟုတ်ပါဘာလို့ဘယ်ပါပိတ်ကြရတော့ဆက်ညင်းပါဘာပဲချုံတော့ဟေးဟုတ်ဖို့ပါဟုတ်ဟောပါဖိုးဟုတ်စားမချိန်မှာဖိုးဟုတ်ပါပါခင်သားကြီးမောင်တို့မန်းလေးကအားကြီးတယ်နောက်ပွဲကကိုယ်ကျုံရမယ်ကွဟုတ်ပါတယ်ဘယ်မှာပွဲလာနော်အဲ့နောက်ကြီးကရှင်းလုံးထိပိုင်းဟုတ်တယ်လာပြီဟိုင်ဟုတ်ပါဟုတ်ပါနော်ပြောနေရောနော်မိကျားလည်းမဟုတ်ပါဘူးအဲ့ဒီတော့မှာဆက်တော့ကြည့်ပါလေနော်ပလေးစပလေးအဲ့လေဒီကြောင်ရောဘီယိုဖိုတိုဒီကိုဆက်ရမယ်မင်းမပြတ်ဘူးမင်းမပြတ်ညက်ပတ်လို့အနေနဲ့ပေါ့ဟုတ်တယ်ဖေးဆိုအိုတက်တဲ့မှာပေါ့ပါမင်းဒါနောက်ပဲမင်းရောင်းရမယ်နော်ဒီမှာတော့လောက်တော့အဲ့လိုမဟုတ်ဘူးနောက်ပဲမင်းရောင်းရမယ်နော်အဲ့ဒါခရိုပါဟိုဟာအဲ့ဒီလိုရတယ်ဟုတ်ပါတယ်အဲ့မဟုတ်အဲ့နောက်ငါပြောင်းလိုက်ခရိုနဲ့ဆုပ်လိုက်မှာဟုတ်တယ်ဝေးတယ်လေဝေးတယ်ဟုတ်ဖိုက်ပါဟုတ်ဖိုက်ပါဟုတ်ဖိုက်ပါဗျဟုတ်တော့ရမကောင်းလို့ကြောင်းတယ်ဒီရောက်တယ်မပြောဘူးလေကြည့်ဟုတ်ပါရဲ့ညီရတော့ဆက်လက်ပြပွဲကြီးဆက်လို့ကောင်းပါရဲ့ဟေးသူဆက်မကောင်းလို့ပေါ်လာတော့မင်းဘိုင်းမြင့်ငါးပဲနေပါတော့သတိုင်းဟုတ်တယ်နော်ပြားလေပေါ်ရပါမီဖိုက်ဟုတ်ပါမခိုင်းပါလားချင်းခေါ်တာမဟုတ်တော့တကယ်မလွယ်ရနော်ဒီပွဲတွေကဒီဘက်ကလည်းအပြည့်ပဲတော့လောချင်းပန်းကောင်းတဲ့လူတွေပဲနည်းနည်းထပ်တင်ပေးပြเฮ้ยเสียบ่เสียบ่เสียบ่ขึ้นได้เนาะเล่นเล่นนกเนาะมันจะเข้าได้ได้อ่ะโอเคๆๆอัพเวย่าบลูก้าวน่ะฉะบ่เฮ้ย7ถูกป่ะไปมาไปมาเนาะอ๋อถูกป่ะเนาะเออลงสอบมาบ่าวเนาะนิมิเอาเลย
ya lo ga pyo ba me pyo ya lo to ok ba wa me le u ma se khon se ga se chat se khon ni ni don't le yo ni ma ga je yo ma no ta lai ga po house 7 ma house 7 ma house 7 ma kaum mi ho de ko de pai wi no ဟုတ်တယ်နောက်ပွဲကတော့ကောင်းပြီနော်ခုမြက်ပွဲဘရိုနည်းနည်းမြစ်ပေးဘရိုနည်းနည်းမြစ်ပေးဘရိုနည်းနည်းမြစ်ပေးဟုတ်ပါ7ဟုတ်ပါ7ဟုတ်ပါဗျာဟုတ်ချုံးတယ်ဘရိုချုံးတယ်ဘရိုဘာလို့လဲဘရိုအဲ့တော့ဟုတ်ဖြစ်လာပြီနော်ကျွန်တော်ကတော့အမှတ်ထောက်လျှောက်ပြီးတက်လာပြီ။အေးဟုတ်ပါ။ဘုန်းကြီးကဘုန်းကြီး။ရောက်တော့။အေး။ပြောနေတယ်လား။အင်း။မတက်တာမဟုတ်ရော။နိုင်တယ်ပါဘူး။ဟုတ်ပါပါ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 ဟုတ်ပ